ဒါကအပြစ်ခတ်စေမလောက်ပြီ2012မတိုင်ကအခြေအနေမျိုးပြန်ရောက်သွားတယ်ဘာဖြစ်လဲဆိုတော့တိုက်ပွဲတွေကပြန်ဖြစ်နေတယ်နော်ယူဟာမြောက်စီနွယ်ဖို့ဆိုတာဟိုတွေ့ကြအကုန်ရန်တမ်းတော့ဟိုရှောက်ပြီးတော့တိုက်ဖို့မဟုတ်ဘူးတကယ်အချက်ချာကြတဲ့ဟာရန်သူရဲ့လယ်မြို့ကိုထိနိုင်တဲ့ဟာအင်မတန်ရဲ့သူ့ရဲ့အရှိုက်ကိုထိမဲ့ဟာကိုကျွန်တော်ရွေးပြီးတော့လောက်ဖို့ဒါယူဟာမြောက်တိုက်ပွဲဝင်တာဖြစ်ဒီဆက်နာရှင်ဘက်တော်သားတွေကိုကျွန်တော်တို့တုတ်တင်နိုင်တာလဲ9000 8000လောက်ရှိပြီအဲ့ဒီမှာနော်ဒီဟာဟိုအပြချမယ်ပြောလိုက်နောက်ပြီးတော့ကျွန်တော်တို့စစ်စားဟိုစစ်စားရေးလောက်ပြီးတော့ဟိုအပြစ်ခံရဲဆဲလောက်မယ်ညဉ့်ဆိုင်ဆွေးနွေးမယ်ဆိုတော့ပြောလိုက်အဲ့ဒါတော့တရက်ထဲမှာအမျိုးသမီးပြောချင်ပြောနာပဲဆက်စတော့နေခင်ဗျာကျွန်တော်တို့ပြီးခဲ့တဲ့လပေါ့နော်မတ်လ29ရက်နေ့စစ်ကောင်စီရဲ့တပ်မတော်နေ့ခမ်းနားမှာဟိုစစ်ကောင်စီဥက္ကဋ္ဌကဒီသူ့ရဲ့မိကောမှာ NUG PDN ကိုအားပေးကူညီနေတဲ့ EO တွေကိုပြင်းပြထန်ထန်အရေးယူမယ်လို့ဒါသူတိလင်းသူမိကောမှာထည့်သွင်းပြောကြားသွားပါတယ်ဆိုတော့ဆရာတို့ KNU data မှာဆိုတာကလည်းဒါ2021ဆရာနာသိမ်းပြီးတော့ပေါ့နော်ဟိုထွက်ပြေးလာတဲ့အဲ့ဒီမှာဟိုຫນွေဦးတော်လိုင်းမှာပါတဲ့လူတွေအဓိကကူညီအားပေးနေတဲ့တကယ်အခြေခံဒေသလိုတော့ဖြစ်နေလို့ပြောလို့ရမှာဆိုတော့အဲ့တော့စစ်ကောင်စီဥက္ကဋ္ဌရဲ့ခုသတိပေးပြောကြားမှုပေါ့ဆရာ KNU နဲ့ဆရာတို့ဘယ်လိုများတုံ့ပြန်ပြောကြားလို့လဲဗျအဲ့လိုပြောတာကလည်းကျွန်တော်တို့အတွက်ဘာမှအထူးဆန်းတော့မဟုတ်ဘူးအနာသိမ်းပြီးတဲ့နောက်ပိုင်းမှာဖြစ်လာတဲ့အခြေအနေအရရအားလုံးကကျွန်တော်တို့စန့်ကျင်အားလုံးနဲ့ကျွန်တော်တို့လက်တွေ့သွားတယ်ဒီတမဟ6တခုထဲမှာဒီစစ်ကြောင်းက10ခန်းနီးပါးလောက်ကိုရှိနေတယ်စစ်ကြောင်းတစ်ကြောင်းနော်10ခန်းနီးပါးလောက်ရောက်စစ်ကြောင်းအဲ့ဒါတော့ကျွန်တော်တို့တမဟထဲမှာရှိတဲ့အထိုင်တရင်းနဲ့မပါဘူးထိုင်တရင်ကကိုရင်းလောက်ကြည့်တယ်ဆိုတော့အဲ့ဒါတွေကအနေထားမှာသူ့အတွက်ရတော့သူလည်းစဉ်းစားစရာဖြစ်တယ်ဘာဖြစ်လဲဆိုတာတမဟာတစ်ခုထဲမှာရှိတခြားတမဟာတွေလည်းလို့ပဲဟိုမြောက်ပိုင်းဆုံးအစွန်ဆုံးမှာနေပြည်တော်နဲ့အရန်နီးတယ်ကျွန်တော်တို့တမဟာနဲ့ဆိုရင်လည်းတခြားဟိုအခွက်တွေနဲ့ပေါင်းတော့ဒီလိုစစ်ကြောင်းနဲ့ဟိုစစ်ကောင်စီကိုတိုက်နေတာလည်းဟိုဂျင်မနာရေးတာရှိတယ်အဲ့ဒါဒီနာအထိဟိုဖြစ်နေတဲ့ကိစ္စတွေကဒါသူ့အတွက်ရတော့ကြောင်ရောင်ကရန်ဖြစ်စရာလည်းအကြောင်းရှိပါအယောင်သူပြောတဲ့ဟာလည်းဒါလည်းသူဟိုကနာမငိမ့်ပဲထပြီးတော့ကြောက်ငုံနဲ့ထပြောတဲ့အလုပ်တူခုပဲလို့ပြောတော့ဘာလို့ကျွန်တော်အဲ့လိုပြောရလဲဆိုတော့သူပြောခဲ့တာအဲ့ဒါပထမဆုံးအချိန်လည်းမဟုတ်ဘူးဒါပေမဲ့သူကဖိနေမြန်ခေါင်းလုံးမြန်နဲ့ပြောလေးပြောတာရှိတဲ့အခါကျတော့အဲ့ဒီမှာနော်ဒီဟာဟိုအပြချမယ်ပြောလိုက်နောက်ပြီးတော့ကျွန်တော်တို့စစ်စားဟိုစစ်စားရေးလောက်ပြီးတော့ဟိုအပြစ်ခံရဲဆဲလောက်မယ်ညဉ့်ဆိုင်ဆွေးနွေးမယ်ဆိုတော့ပြောလိုက်အဲ့ဒါတော့တရက်ထဲမှာအမျိုးသမီးပြောချင်ပြောနာပဲရောတခုပဲကျွန်တော်သတိပြုမိတာကတော့ဘာဖြစ်လဲဆိုသူအဲ့လိုပြောပြီးတာနဲ့သူရဲ့လက်အောက်မှာရှိတဲ့ဒေသဆိုင်ရာတောင်းမှုကြီးသူတို့ဖြင့်ကစားထားမှုတွေကိုချိန်ပြောင်းလုပ်လိုက်တာအဲ့ဒါလည်းပထမဆုံးအကြိမ်ပေါ့အခုအဲ့လိုမျိုးသူပြောလိုက်တိုင်းပြောလိုက်တိုင်းလက်ရှိမြေပြင်မှာဖြစ်နေတဲ့အနေထားသူတက်တွေကလဲလဲကွက်ဖြစ်တယ်ကစားထားမှုကိုချိန်ပြောင်းလို့ရဒီထက်ပိုပြီးတော့သူမလုပ်နိုင်ဘူးနော်အဲ့ဒါပဲမြင်တစ်ဖက်မှာလည်းသူတို့ကဟိုအတုံးနှုံးပေါ့နော်ဆရာတို့ကရင်ဒေသမှာအခုဆိုတိုက်ပွဲတွေကပြင်းထန်လာတယ်ပြင်းထန်ပိုပြီးများပြားလာတယ်ပေါ့ခက်စစ်စစ်ဖြစ်လာတယ်ဒါပေမဲ့စစ်ကောင်စီကအဲ့တိုက်ပွဲတွေနဲ့ပတ်သက်ပြီးသတင်းထုတ်ပြန်တဲ့နေရာမှာဆရာတို့ရဲ့ KNU KNL တက်ဖွဲ့ဆိုပြီးသုံးတာမျိုးကျွန်တော်မတွေ့ရသလောက်ပေါ့နော်သူတို့သုံးတာ KKU ခွဲထွက်တို့ကော်တူးလေးအာမီတို့တခြားစစ်ကြောင်းနာမည်တွေပဲသုံးတာကိုတွေ့ရတယ်ဆိုတော့ဒါကလည်းထူးခြားတာပေါ့အဲ့တော့စစ်ကောင်စီဘက်ကဆရာတို့ KNU နဲ့ပေါ့နော် NCA လမ်းကြောင်းပေါ်မှာအတူတူရှိနေတယ်ဆိုတော့အနေထားမျိုးသူတို့ကပြကျင်ပုံရတယ်ပေါ့နော်ဆိုတော့အဲ့ဒီပုံမှာရောဆရာဘယ်လိုမျိုးမှတ်ချက်ပေးခြင်းလဲအဲ့ဒါတော့ကျွန်တော်တို့အတွက်အထူးဆန်းလည်းမဟုတ်တော့ဘာဖြစ်လို့လဲသူသုံးနေကြအောင်ဟာပေါ့နော်ဟိုသွေးခွဲအုပ်ချုပ်ရေးစနစ်ဆိုတာဒါကိုပြောတာပဲဖြစ်တယ်တကယ်တမ်းကြတော့ဒီတော်လိုင်းတစ်ခုလုံးကဒီလိုမျိုးကျွန်တော်တို့မူဟာဒါအရပြန်ပြီးတော့မဆင်းသက်လာဘူးဆိုရင်ဒီလိုမျိုးအင်းနဲ့အားနဲ့ဒီနှစ်အတွင်းမှာဒီလိုစစ်ကြောင်းကြီးတွေပေါ်လာကြအကြောင်းကိုမရှိဘူးကျွန်တော်တို့လက်အောက်မှာရှိတဲ့စစ်ကြောင်းတွေကခုနကကျွန်တော်ပြောပြီးပဲတမဟာတစ်ခုတည်းမှာတော့စစ်ကြောင်းက10ခန်းနီးပါးလောက်ဖြစ်နေပြီဆိုရင်တော့ဒီတမဟာခုနှစ်ခုစလုံးစစ်ကြောင်းပေါ်နေအကြောင်းရှိပြီဆိုတော့ဒါကလည်းသူ့အတွက်တော့ကြောင်ကြောင်ကြာကြာဖြစ်စရာအကြောင်းလည်းရှိတာပေါ့ဒါကလည်းဒါတစ်ခုရှိရင်လည်းအဲ့ဒါကြောင့်မလို့သူပြောနေတဲ့ဟာကတော့ကျွန်တော်တို့လုံးဝနာမည်မပေါ်ဘူးဆိုတော့ KNU KNL ကတော့မပါဘဲနဲ့ဒီဟာတွေဘလို့မှဖြစ်လာနိုင်စရာအကြောင်းကိုလုံးဝမရှိအဲ့ဒါတော့ရှင်းတာပဲကျွန်တော်တို့ဆက်ရနာသိပြီးတဲ့နောက်ပိုင်းမှာဆက်ရနာရှင်ကိုဖြုတ်ချရေးအတွက်ဆိုတော့ကျွန်တော်တို့နိုင်ငံရေးအရာရောက်ဖွက်တဲ့ကော်မတီရှိတယ်လို့စစ်ရေးနဲ့အရေးယူဖို့အတွက်စစ်ရေးကော်မတီဆိုတာလည်းရှိတယ်ဒီစစ်ရေးကော်မတီကနေပဲစစ်ဗျူဟာတွေအကုန်လုံးပွားနေတာပဲဒါတွေကလည်းဒီကျွန်တော်တို့ကြီးကနေမပွားဘူးဆိုတော့ဒီလောက်ဖြစ်လာစရာအကြောင်းကိုလုံးဝမရှိဘူးနေမြာလဲကျွန်တော်တို့နေမြေထဲမှာဖြစ်နေတာပါဒီနေမြာကျွန်တော်တို့မကင်တွယ်ဘူးဆိုတော့ဒီလောက်အင်းနဲ့အားနဲ့စစ်ကြောင်းကြီးတွေဖြစ်လာလို့ဆိုတော့ဘလို့မှမဖြစ်နိုင်ဘူးအဲဒါပေမဲ့ तू ကတော့ဟုတ်တော့เนาะသွေးခွဲအုပ်ချုပ်ရေးစနစ်ရဘယ်ဖွဲ့ကိုဘယ်နီလန်းနဲ့ထိုးခွဲရမယ်ဆိုတာ तू ကကျွမ်းကျင်တဲ့ပညာရအပေါ်မှာ तू ဆက်ပြီးတော့လုပ်သွားတာဖြစ်တယ်အဲ့ဒါတွေကဘာမှကျွန်တော်တို့ဘာမှ queue site ရမှာမဟုတ်ဘူးဟုတ်ကဲ့ဆရာအဲ့တော့နောက်တစ်ခုကဒီကရင်လူထုဂျားမှာအခုပြောနေတာရှိတာပေါ့เนาะကရင်လူထုတချို့နဲ့နောက်နိုင်ငံတကာမှာရောက်နေတဲ့ကရင်တချို့ကပြောနေတာကကော်တူလေးကစစ်တိုက်တယ်ပေါ့နော်ဟို KNU က NCA ဖွဲ့ဖြစ်တဲ့အတွက်စစ်မတိုက်ဘူးကသူတို့ဒါဒီလိုမျိုးပြောဆိုဝေဖန်နေတာတော်တော်လေးကိုကြေကြေပြတ်ပြတ်ထွက်နေတယ်ဆရာအဲ့တော့ကုညီအောင်မှကော်တူလေးကိုကုညီမယ်ဆရာတို့မကုညီဘူးစသည်ဖြစ်ပေါ့လေအဲ့လိုကျွန်တော်ကြားနေရတယ်အဲ့ဒီပုံမှာဆရာတို့အနေနဲ့တခုဘယ်လိုမျိုးပြန်ပြီးရောဆရာဟိုပြန်ပြီး
ပြောလို့လဲမှတ်ချက်ပေးပြောလို့လဲအဲ့ဒါလေဟိုလူဆိုတာမျက်လုံးရှိတယ်အဲ့မျက်လုံးကဟိုတေချာပွင့်ပြီးတော့ကြည့်မှမြင်တာဟုတ်အဲ့လိုမျက်လုံးစုံကန်ပြီးတော့ဒီလိုမကြည့်ပဲဆိုတော့ဘလို့မှမမြင်နိုင်ဘူးစိုက်တဲ့လောက်ပြောပါစားဟိုအမြုပ်ထွက်အောင်ပြောလဲသူတို့ကပြောချင်တာပြောတွေးချင်တာတွေးလှုပ်ချင်တာလှုပ်နေတာပဲအဲ့ဒါအဓိကကြတော့ကျွန်တော်တို့ပြန်တက်တေတာတကနဲ့ကြောက်လို့ရတယ်ဆရာနာသိမ်းပြီးတဲ့နောက်ပိုင်းမှာဒီနှစ်အတွင်းမှာကျွန်တော်တို့နေမြေဒေသအသီးသီးမှာတိုက်ပွဲဖြစ်တာ8000ကျော်သွားပြီဟိုတောင်ဝမ်းကိုရောက်လာပြီဒီဆရာနာရှင်ဘက်တော်သားတို့ကျွန်တော်တို့တုတ်သိမ်းနိုင်တာလဲ9000 8000လောက်ရှိပြီဒီလိုအနေထားမျိုးမှာဒီကျွန်တော်တို့အနီးအနားမှာရှိတဲ့စစ်တောင်တိုင်းတခဏချက်ကတက်ရင်တွေဆိုလဲအရင်တော့ဆိုဟိုတက်ရင်တရင်ဆိုရှစ်ထွက်ရင်အောင်နော်စစ်ထွက်ရင်အား80အနေအခုကစစ်ထွက်ရင်အား60လောက်ပဲကျွန်တော်ဒါတွေကအလကားလုံနေတာမဟုတ်ဘူးဒီဟာတွေက KNU KNL လောက်ရမဟုတ်ဘူးဆိုတော့ဘလို့မှဖြစ်လာနိုင်စရာအကြောင်းသူညှိုးစုံတဲ့အခွက်လေးတွေကမိနစ်တနည်းအားပဲခွဲထွက်သွားတဲ့အခွက်စရာသူသူ့ဟာနဲ့သူကသူ့အင်နဲ့အားနဲ့လုံနေတာကျွန်တော်တို့လည်းအတိအမှတ်ပြုတ်ပါတယ်ဘလို့ပဲဖြစ်ဖြစ်ဒါတွေကတော့တော့သွေးခွဲအုပ်ချုပ်ရေးစနစ်ကပေါ်ပေါ်လာတဲ့လူတို့ရဲ့မသိနားမလည်မှုနဲ့လုံးဝဟိုဥစားဘောเนาะရင့်ကျက်မှုမရှိဘဲနဲ့ပြောချင်တာပြောနေတဲ့အပိုင်းတွေပဲရှိပါတယ်ကျွန်တော်တို့ကဒီဒါနဲ့ပတ်သက်ပြီးတော့ဘာမှဟိုတုံ့လုံစရာအကြောင်းမရှိဘူးကျွန်တော်တို့လုပ်နေတဲ့လုပ်ရာဒီတိုင်းဥစားဘောเนาะခိုင်မာမာမဲ့ကျွန်တော်ဆက်တွန်းသွားမယ်အဓိကရည်မှန်းချက်ကဘာလဲဆိုတော့ဆရာနာရှိပြုတ်ကြရေးပဲဖြစ်တယ်ဒီလိုပြုတ်ကြဖို့အတွက်ဆိုရင်တော့ကျွန်တော်တို့ကိုယ်တိတ်ကညွန်းနှောင်းပြောနေတဲ့ဟာတွေလည်းကျွန်တော်တို့ဘာမှဥစားသွားပြီးတော့ထက်လို့စရာမလိုပါဘူးကိုလောက်အောင်အလောက်ပဲဟိုတန်တန်းမမနဲ့ဥတီကျရှိရှိနေပဲမျက်ချင်မပြလုပ်ဖို့ပဲလုပ်ပါတယ်အဲ့ဒါဟုတ်ကဲ့အဲ့တော့အဲ့ဒါနဲ့တစ်ဆက်သေးပေါ့နော်ဆက်ပြီးကျွန်တော်သိလို့တာကဟိုနိုင်ငံတကာရောက်ကရင်ဟို CSO တွေကအဖွဲ့အစည်း68ဖွဲ့ကဆရာတို့နဲ့စကားပြောခြင်းနဲ့ဆွေးနွေးခြင်းနဲ့ပေါ့နော် KNU နဲ့ပတ်သက်ပြီးတော့အဓိကတစ်ချက်ကအဲ့ထဲမှာပါတာတပ်မခွန်ဘက်မှာဒီအလောင်းကစားယုံဒီစောက်ရေးနဲ့ပတ်သက်ပြီးစစ်ကောင်စီမှာဟိုအခမ်းအနားသွားတက်တယ်ပေါ့နော်တာဝန်ရှိတဲ့သူဆိုအဲ့ဒီအနေနဲ့ပတ်သက်ရောဆရာတို့ကလည်းကြင်နာချက်ပြန်ထုတ်တာတွေ့ပါတယ်ဟိုဆွေးနွေးခြင်းလည်းရပါတယ်ပေါ့နော်ဆိုအဲ့ဒီအနေနဲ့ပတ်သက်ပြီးရောအခြေလေဟိုသဘောထားမျိုးဆရာတို့နဲ့တိတိကျကျသူတို့ပြန်ပြောမယ်ဆိုဆရာဘာများပြောလို့လဲအဲ့လိုဖြစ်ပြီးတဲ့နောက်ပိုင်းမှာပြောရမယ်ဆိုရင်တော့ကျွန်တော်တို့ဟိုပြီးခဲ့တဲ့လပိုင်းပေါ့နော်အဲ့ဒီဥစားဟိုဖေဖော်ဝါရီလ2ရက်29ရက်နေ့မှာကျွန်တော်လုံးဝကွန်ကရစ်ကလုံးဝရပ်တန့်သွားတယ်သို့တော်ညာလည်းပဲအဲ့ဒီကွန်ကရစ်ဟိုကျင်းပတဲ့ဖြစ်စဉ်ကျင်းပတဲ့အချိန်ကာလဟိုကျွန်တော်တို့ရွှေ့ဆိုင်းသွားတာပဲရှိတယ်ဒီကျင်းပတ်နေတဲ့ကာလလို့လည်းကျွန်တော်တို့ပြောလို့ရပါတယ်။ဒါမှမဟုတ်အဲ့လိုဟိုဆက်ပြီးတော့လုံးမလုံနိုင်တာတခုပါပဲ။အဲ့ဒီကြောင့်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကွန်ကရစ်ကိုလာပြီးတော့ထိခိုက်သွားတဲ့အလုပ်မျိုးဟာတော့လုံးဝမဖြစ်နိုင်ဘူးလေ။ဟိုအရဖက်ဆိုင်ရာတွေရဲ့သူရဲ့မကျင်နာချက်တွေသူရဲ့စိုးရင်ချက်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အများကြီးသေချာနားထောင်ပါတယ်။အဲ့ဒါကြောင့်တော့သူတွေလည်းပြန်ပြီးတော့ဆွေးနွေးတာလည်းဆွေးနွေးတာလည်းရှိတယ်။ထို့ပြင်ဟိုဥစားပါတော့ကျွန်တော်တို့ခရိုင်ထဲမှာလည်းအထူးသဖြင့်စိုးရင်ချက်ကြီးမားတဲ့ခရိုင်တွေနဲ့အပေါ်မှာလည်းကျွန်တော်တို့ပြန်ပြီးတော့သေချာဆွေးနွေးပါတယ်။လောက်ရမယ်အလို့အဓိကချက်ဆိုကျွန်တော်တို့ကွန်ဂရက်မဖြစ်မနေဟိုဆက်ကျင်းပဘူးဆိုတာတော့ဒီလမ်းကြောင်းအောင်လည်းကျွန်တော်တို့တက်တက်မမသွားနေပါတယ်အဲ့ဒါရောကျင်းပမဲ့အချိန်ခါတော့ချိန်ခါတော့ကျွန်တော်တို့ကြောက်လာတဲ့အချိန်မှာတော့ကျွန်တော်တို့တရားဝင်ကြေညာသွားပါမယ်ဆရာโอเคဆရာအဲ့တော့ထပ်ပြီးရောဟိုဒီရှင်းရှင်းလင်းလင်းတိလို့တာတော့အဲ့တော့ဆရာတို့အနေနဲ့တစ်ချိန်ကဒီမြန်မာစစ်တပ်နဲ့မစစ်စကင်တုန်းကအချိန်မျိုးပေါ့နော်ဆရာတို့ရဲ့ဟိုသွားနေတဲ့လမ်းကြောင်းအဲ့အတိုင်းပြန်ပြီးတော့ဟိုအကောင့်ထဲပေါ်နေပြီးတော့သွားရင်မှန်မလားဆရာမန္တလေးလို့ကျွန်တော်တို့ပြောလို့ရတာပေါ့ဒါကအပြစ်ခတ်စဲမလုပ်ပြီး2012မတိုင်ခင်အခြေအနေမျိုးပြန်ရောက်သွားတယ်။ဘာဖြစ်လဲဆိုတော့တိုက်ပွဲတွေကပြန်ဖြစ်နေတယ်နော်။ဆိုတော့တိုက်ပွဲကပြန်ဖြစ်နေတာတော့မှမကဘူးဒီတစ်ချိန်မှာထူးခြားတဲ့အခြေအနေအောက်မှာဘာဖြစ်သွားလဲဆိုတော့ဟိုဒီဆီယနာသိမ်းပြီးတဲ့နောက်ပိုင်းဟိုမှာဟိုပါဝင်လာတဲ့ဟိုလူလူရဲ့အနေထားအဲ့ဒီစစ်ရေးနဲ့ရေးယူဖို့ဆိုတာအင်မတန်မှပဲပြည်သူတရလုံးကလက်ခံလာတဲ့အနေထားမှာရှိပါတယ်။ဒီနီလန်းဟာအရင်တော့ဆိုရင်ပြည်သူလူထုအများစုကစိတ်ဝင်စားပါဘူး။နော်ဒီနေ့ဒီကာလမှာတော့သူသဖြင့်ဒီဟာတွေကမရှိရှိတဲ့ဟာနဲ့ကျွန်တော်တို့ရုံးကန်ပြီးတော့လုပ်နေတဲ့အထိအနေထားမှာဒီဟာစစ်ကောင်စီကိုစစ်ရေးနဲ့အဖိအားမပေးသေးဘူးတော့စစ်အောင်စီကဘလို့မှဟိုနားလည်နိုင်စွာမရှိဘူးအဲ့ဒါကြောင့်မလို့ကျွန်တော်တို့ဆက်ပြီးတော့ကြိုးစားနေတယ်ဒါပေမဲ့တစ်ခုတတိပြုတ်ဖို့လိုတာတော့ကျွန်တော်တို့ဒီနေ့ဒီကာလမှာအင်မတန်ထိရောက်အောင်မြင်တဲ့တိုက်ပွဲတစ်ခုကိုပေါ်ဆောင်နိုင်ဖို့စစ်ရေးအရထိရောက်အောင်မြင်နိုင်ဖို့အတွက်ဆိုတော့တတိပြုရမယ့်အချက်ကသူသဖြင့်ကျွန်တော်တို့တော်လိုင်းသမားတွေကျွန်တော်တို့ရပ်ယူနေတဲ့အထောက်ပံ့အားလုံးကလူလူစီကလာတာဖြစ်တဲ့အတွက်တတိယချက်ကယူဆိုင်ဖို့လိုတယ်အဲကြောင့်ကျွန်တော်တို့ဆင်နွယ်မဲ့စစ်ပွဲနဲ့စစ်ပွဲနဲ့တိတိကျကျပါလို့ယူဟာမြောက်ဆင်နွယ်ဖို့လို့ယူဟာမြောက်ဆင်နွယ်ဖို့ဆိုတာဟိုတိတ်ကြအကုန်ရန်တမ်းတော့ဟိုရှောက်ပြီးတော့တိုက်ဖို့မဟုတ်ဘူးတကယ်အချက်ချာကြတဲ့ဟာရန်သူရဲ့လက်မျိုးကိုထိနိုင်တဲ့ဟာအင်မတန်ရဲ့သူ့ရဲ့အရှိုက်ကိုထိမဲ့ဟာကိုကျွန်တော်ရွေးပြီးတော့လုပ်ဖို့လို့ဒါယူဟာမြောက်တိုက်ပွဲဝင်တာဖြစ်ဒုတိယအချက်အနေနဲ့ဒီလိုယူဟာမြောက်လုပ်နိုင်ဖို့အတွက်ကျွန်တော်တို့မှာ COC လို့ခေါ်တဲ့ချင်းညော့ခံမန်းလို့အောင်အဲ့ဒါကြောင့်မလို့ချင်းရောက်ကမှန်ပြောကြတဲ့ဟိုကကျွန်တော်တို့တပ်ဖွဲ့တွေအသီးသီးပါအထူးသဖြင့်ကျွန်တော်တို့လက်အောက်မှာရှိတဲ့တပ်ဖွဲ့အသီးသီးစစ်ကြောင်းအသီးသီးကကျွန်တော်တို့ဘ ਹੁ ရကုကဲမှုပေါ့အထူးနာခံရပါမယ်เนา
ဘာဖြစ်လို့ဆိုတော့ဆီယနာတင်ပြတဲ့နောက်ပိုင်းမှာကျွန်တော်တို့ဒီဆီယနာရှင်ပြောက်ကြရေးအတွက်ဖွဲ့စည်းခဲ့ဖွဲ့စည်းကောမဒီတွေရှိပါတယ်သူနိုင်ငံရေးအရာကောမဒီတွေရှိတယ်လို့စစ်ရေးအရာအေးအေးယူဆောင်ရွက်ဖို့ကောမဒီတွေရှိတယ်အဲ့ဒါဆီယနာတင်ပြတဲ့နောက်ပိုင်းမှာကျွန်တော်တို့ KNU ကတကယ်ဖွဲ့စည်းလိုက်တဲ့အရေးပေါ်ကောမဒီတွေဖြစ်တယ်ဒီကောမဒီတွေကနေပဲစစ်ရေးဆိုင်ရာနိုင်ငံရေးဆိုင်ရာဥဆောင်နေပါတယ်အဲ့ဒါတကယ်အရေးကြီးပါတယ်ဒါဒုတိယချက်နောက်ဆုံးတစ်ချက်ကတော့ COC ဖြစ်တဲ့ဥစ္စာပေါ့နော်ကျွန်တော်တို့ Code of Conduct ကရန်သူရဲ့လုပ်သမားရက်ဆက်ကြမ်းကြုံးကကျွန်တော်တို့အဲ့ဒါနီးတိုင်းရှင်လုပ်ဖို့ဆိုတာကျွန်တော်တို့အဲ့လိုပြောမယ်ဆိုရင်ကျွန်တော်တို့အမှားပဲကျွန်တော်တို့တလို့ကမလုပ်ရဘူးအဲ့ဒါကြောင့်မို့တကယ်အောင်မြင်နိုင်တဲ့တိုက်ပွဲတစ်ပွဲပေါ်ဆောင်နိုင်ဖို့ဆိုရင်တိုက်ပွဲတစ်ပွဲမကပ်ဘူးဒီတော်လန်ရေးတရလုံးအောင်ပွဲခံရဖို့ဆိုရင်အဓိကအရေးကြီးတဲ့အချက်တစ်ချက်ကရွာမြောက်တိုက်ဖို့လိုနံပါတ်1အချက်ချင်းချောင်းခံမှန်းကိုသိချာလုပ်ဖို့လိုတယ်အဲ့ဒီအတိုင်းလိုက်နာဖို့လိုနံပါတ်3ချက်ကောက်တော့ကောင်းတဲ့အရာစီးစနစ်ကြကြကြနဲ့ကျွန်တော်တို့တိုက်ပွဲဝင်ဖို့လိုပါတယ်အဲ့ဒါကိုကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့အဲ့တော့ဆရာနောက်ဆုံးအနေနဲ့ဒီစစ်အာဏာရှင်ဖြုတ်ကျအတွက်ကိုလက်နက်ကင်တော်လှန်ရေးနဲ့လက်နက်ကင်တိုက်ပွဲနဲ့အဓိကထားရမယ်တတိထားရမယ်အချက်တွေလည်းဆရာကပြောပါတယ်အရေးကြီးတဲ့အချက်တွေအဲ့တော့ဆရာတို့ KNU Data အတွင်းမှာပေါ့နော်ဒီလက်နက်ကင်တပ်ဖွဲ့တွေပြန်လည်ညီညွတ်ရေးကော်မတီအနေနဲ့ကရောပြီးခဲ့တဲ့မကြာသေးခင်ကလူထုတွစ်ဆုံမွေးလောက်တာတွေ့ရတယ်ဆိုအဲ့ဒီမှာသူကော်သူးလေးအာမီမပါတာလဲကျွန်တော်တတိထားမိတယ်ဟိုအခုမကြာသေးခင်မှာလည်းဒါ BGS နဲ့တိုက်တာတွေလည်းဒါတွေ့နေရတယ်ဆိုတော့ဆရာတို့ဒီ KNU Data အတွင်းမှာအဲ့လိုကရင်လက်နက်ကင်တပ်ဖွဲ့တွေအားလုံးပြန်လည်ညီညွတ်ရေးအတွက်ကိုရောဆရာတို့ဟိုဘယ်လောက်ထိအချိန်တိုင်းတာဘယ်လောက်မှပါဖြစ်ရမစသည်ဖြင့်အဲ့ဒီလိုမျိုးပြင်ဆင်ထားတာမျိုးရှိလားအတူတူပြောရမယ်ဆိုရင်အဲ့လိုကော်မတီတွေဖွဲ့တယ်ဆိုတာကျွန်တော်တို့ဥစားဟုတ်တော့ဗောနော်ဒီတက်ခွက်တွေအားလုံးချင်းချောကံမန်တစ်ခုအောက်မှာပြန်နေဖို့ပြန်ရဖို့ပြန်ရှိဖို့အတွက်အရေးကြီးဆုံးလုပ်ရပြန်ဖြစ်ပါတယ်စူးစမ်းအားထုတ်မှုပဲဖြစ်ပါတယ်ဒါပေမဲ့အဲ့ဒီအထိမရောက်သေးပါဘူးဒါပေမဲ့တစ်ခုပြောနိုင်တာကတော့အဲ့လိုလုပ်တဲ့အထဲမှာဟိုရလာတဲ့ရလာကပါလဲဆိုတော့ကျွန်တော်တို့တောက်ဖက်တစ်ဖက်နဲ့တစ်ဖက်ဟိုကျွန်တော်တို့တလုံးတစ်ခွဒီတလုံးတစ်စီးဒီဟိုချင်းရောက်ကောင်မန်တစ်ခုမှပြန်မရောက်သေးဘူးဆိုပေမဲ့လို့ကျွန်တော်တို့တစ်ဖက်နဲ့တစ်ဖက်ကဟိုမတက်ကြမဖြတ်ကြဘူးဒါကကျွန်တော်တို့ရတဲ့အောင်မြင်မှုပါအဲ့ဒါကြောင့်လို့ကျွန်တော်တို့ဆက်ပြီးတော့ကြိုးစားသွားမှာပါဆိုလိုတာကကုနာဟို KTLA နဲ့ပတ်သက်ပြီးတော့အပိုင်းမှာဆိုရင်တော့ကျွန်တော်တို့ကမြေပြင်မှာတောက်လျှောက်လက်တွေ့တိုက်နေတဲ့ဟာနေ့တိုင်းမှာတွေ့နေရပါတယ်အဲ့ဒါလည်းကျွန်တော်တို့ရှေ့ဆက်ပြီးတော့သွားမယ်ခိတ်ကဟိုလမ်းကြောင်းပဲဖြစ်ပါတယ်ဒီထက်ပို့ပြီးတော့ဆိုးလာနိုင်ကြတော့ကျွန်တော်မမြင်ပါဘူးဟုတ်ပြီဆရာစတော်နီကုလို့မအားတဲ့ကြားဖြစ်ကြပြီးတာကျေးဇူးအထူးတင်ပါတယ်ဗျဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်လည်းအရန်ကိုကျေးဇူးတင်ပါတယ်နော်